နဂါအဖြစ်အတွင်ပြောင်းဖို့စူးစမ်းတာမအောင်မြင်ခဲ့ပဲငွေလေးတစ်ကောင်အဖြစ်ပြန်လဲဝင်စားခဲ့ရပါတယ်။ပိုဆိုးတာကစောင်းခုနေတော့မှတယောက်ယောက်ကကျွန်တော်ကိုတက်နှင်းတော့မလို့ဖြစ်ခဲ့တာပါ။လမ်းဘေးမှာကားချိတ်ခံရတဲ့တရဝါလေးလိုဘဝဆုံးတော့မလို့ပဲကျွန်တော်တော်တော်လေးဒေါသထွက်သွားပြီးဒီလူကောင်းကိုကိုက်ဖြတ်ပစ်ဖို့ပြင်လိုက်ပေမဲ့သူ့စီကနေထူးဆန်းတဲ့အငွေသက်တစ်ခုရနေတာကိုသတိထားမိလိုက်တယ်။ဒါဟာတကယ်ကိုပြင်းထန်တဲ့နဂါစွမ်းအင် Dragon Energy ပါပဲကျွန်တော်ကြင်ကြံနေတော့ကကြားဘူးတဲ့တန်လိုက်တစ်ခုရှိပါတယ်။လူသားဧကရစ်တွေဟာကောင်းကင်ဘုံရဲ့စောင့်ရှောက်မှုကိုခံရတဲ့နဂါစွမ်းအင်တွေပိုင်ဆိုင်ကြတယ်သူတို့ကိုတွားထိရင်တော့နောင်ဘဝဆက်တိုင်းကန်ဆိုးမှုတွေနဲ့ရင်ဆိုင်ရလိမ့်မယ်ဆိုတာပါပဲ။ကျွန်တော်ရဲ့မူလအတွင်ကနဂါကြီးတစ်ကောင်ဖြစ်ပေမဲ့အခုတော့မွေလေးတစ်ကောင်ဘဝကိုရောက်နေရတာဟာကောင်းကင်ဘုံကကျွန်တော်ကိုအခွင့်အရေးတစ်ခုပေးလိုက်တာပါ။ဒီလူကိုစိတ်လိုက်မှန်ပါတက်ပစ်လိုက်ရင်တော့ကောင်းကင်ဘုံကကျွန်တော်ကိုလွတ်ပေးမှာမဟုတ်ပါဘူး။ဒါပေမဲ့ကျွန်တော်ရဲ့စောင်းကုန်မှုကိုလာနောက်ဆက်တဲ့အတွက်သင်ခန်းစာတော့ပေးရပါမယ်။ဒါကြောင့်အစိတ်တွေကိုပြန်ရုပ်သိမ်းလိုက်ပြီးသူ့ကိုအသေးသက်မဲ့အစားအချက်လက်လေးတွေလောက်ပဲကိုက်ဖို့ဆုံးဖြတ်လိုက်တယ်။သူ့သွေးကိုမြည်စမ်းကြည့်လိုက်တဲ့အခါမှာတော့တကယ်ကိုချုံမြိန်နေတာကြောင့်ဘိုက်ဝအောင်တောက်လိုက်မိပါတယ်။အဲ့ဒီနောက်မှာတော့ဒီလူရဲ့အသက်ရှူတန်ကပိုပြီးအားနည်းလာတယ်လို့ကောင်းကင်မှာလည်းမိုးကြိုးတွေတစ်ချိန်ချိန်မြည်လာပါတော့တယ်။ဒါဟာတိတာတဲ့လက္ခဏာပါပဲ။ဒီလူသားတည်သွားရင်ကောင်းကင်ဘုံကကျွန်တော်ကိုအပြစ်ပေးတော့မှမို့ကျွန်တော်ပြရခတ်သွားမိတယ်။အဲ့ဒီမှာပဲထူးချွန်တဲ့အကြံတစ်ခုရလာပါတယ်။ကျွန်တော်ဟာတောထဲကဆေးဖက်ဝင်အပင်မှန်သမျှကိုရှာဖွေစုဆောင်းပြီးကျွန်တော်ရဲ့မြေခန္ဓာကိုယ်လေးနဲ့ပဲအပင်တွေကိုကြိတ်ချေကသူ့တန်ရာတွေကိုကုသပေးခဲ့ပါတယ်။ဆူးတွေကြောင့်ကျွန်တော်ရဲ့အရေးကုန်တွေတောင်ပေါက်ပြဲကုန်တာပေါ့။မခံနိုင်တော့တဲ့အခါကျမှဂူထဲကိုပြန်လာလိုက်ပြီးရင်ပြန်ကူပေးလိုက်နဲ့3ရက်တိုင်တိုင်စူးစမ်းခဲ့ပေမဲ့သူကတော့တက်တာမလားပဲပိုပြီးအခြေအနေဆိုးလာပါတယ်။နောက်ဆုံးမှာတော့ကောင်းကင်ကမိုးကြိုးတစ်ချက်ပစ်ချလိုက်တာကြောင့်ကျွန်တော်တုံ့လှုပ်သွားမိတယ်။ဒီအတိုင်းသာဆိုရင်ကျွန်တော်ပြဖြစ်သွားတော့မှာပါ။ဒါနဲ့ပဲသွားကြိတ်ပြီးကျွန်တော်ရဲ့ကြင်ကြံမှုစွမ်းအားအလုံးကိုသူ့စီလွှတ်ပြောင်းပေးလိုက်ရပါတော့တယ်။သူသာအသက်ရှင်ရင်တော့ဒီစွမ်းအားတွေကိုနှစ်ဆပြန်တောင်းမယ်တည်သွားရင်တော့သူ့ကိုပဲစားပစ်မယ်လို့တွေးရင်ကျွန်တော်မိမျောသွားခဲ့ပါတယ်။ရှောင်းယွန်းချမ်းဆရာရန်ကြောင်မျက်လုံးပွင့်လာတဲ့အခါသူ့ရဲ့ရင်ဘတ်ပေါ်မှာခွေနေတဲ့မွေးဖြူလေးတစ်ကောင်ကိုတွေ့လိုက်ရတယ်။ငါမွေတွင်းထဲရောက်နေတာလားလို့သူတွေးနေမိတာပေါ့။သူဟာလူသက်သမားတွေရဲ့လိုက်လံတိုက်ခိုက်မှုကိုခံရပြီး6ထဲပြုတ်ကျခဲ့တာမို့တေးပြီးလို့ထင်ထားတာပါ။အခုအိပ်ပျော်နေတဲ့မွေးဖြူလေးကိုကြည့်ရင်ဒီမွေလေးကငါ့ကိုကယ်လိုက်တာလား။မဖြစ်နိုင်တာတကယ်သာကယ်တာဆိုရင်တော့ဒါဟာတာမန်ငွေတော့မဟုတ်ဘူးလို့သူတွေးနေမိတယ်။အဲ့ဒီအချိန်မှာပဲကျွန်တော်မျက်လုံးပွင့်လာပြီးသူ့ရဲ့လက်ကောက်ဝတ်ကိုအစာပြေမုတ်တစ်ခုလိုစိုက်ကြည့်လိုက်ပါတယ်။သူကတော့ကြောက်လန့်တကြားနဲ့ကျေးဇူးပြုပြီးငါ့ကိုမစားပါနဲ့လို့တောင်းပန်နေရှာတယ်။သူဟာလှုပ်ရှားလို့မရတာကြောင့်ကျွန်တော်ရဲ့အဆွေတွေသူ့လက်ကောက်ဝတ်ထဲစိုက်ဝင်သွားတာကိုဒီတိုင်းကြည့်နေုံပဲရှိပါတယ်။ဒီငွေကငါသွေးကိုတောက်နေတာပဲလို့သူတွေးရင်တေချာကြည့်လိုက်တော့သူ့လက်ကောက်ဝတ်နှစ်ဖက်လုံးမှာကိုက်ရတွေရှိနေတာကိုတွေ့သွားပါတယ်။ဒီငွေကအစိတ်လည်းမရှိသလိုသူ့ကိုတစ်ချိန်လုံးပြုစုပေးနေတာမှန်သူသိသွားပုံရတယ်။ဘာကြည့်နေတာလဲ။တွေးနေပဲတောက်ရသေးတာကိုအဲ့ဒီလိုအကြည့်မျိုးနဲ့လာမကြည့်နဲ့။မင်းအစိတ်မမိပါဘူးလို့ပြောတဲ့အနေနဲ့ကျွန်တော်ရှာလေးနှစ်ခါထုတ်ပြပြီးခေါင်းလေးခါပြလိုက်ပါတော့တယ်